အခုနှစ်မှာပြဋ္ဌာန်းလိုက်တဲ့ပြည်ထောင်စုရဲ့အခွန်အခဥပဒေမှာပြည်သူတွေရဲ့အဓိကလိုအပ်ချက်ဖြစ်နေတဲ့အခြေခံစားတောက်ကုန်တချို့ကိုအခွန်ကင်းလွတ်ခွင့်ပေးထားတယ်လို့ပြည်ရင်းခွန်များဦးစီးဌာနတာဝန်ရှိသူတို့ကပြောပါတယ်ဒီသတင်းကိုတော့စုစုတွေကပေးပို့ထားပါတယ်ရှင်အခွန်စီးချက်တော့ခံတဲ့အခွန်ရရှိများအတွက်လည်းပြည်ထောင်စုလက်တော်မှာပြဋ္ဌာန်းလိုက်တဲ့2019ခုနှစ်ပြည်ထောင်စုရဲ့အခွန်အခဥပဒေမှာပြည်သူတွေအတွက်နေ့စဉ်စားသုံးရန်လိုအပ်တဲ့အခြေခံစားတောက်ကုန်အချို့ကိုအခွန်ကင်းလွတ်ခွင့်ပေးထားပြီးကျမရေကိုထိခိုက်စေမဲ့တချို့အသုံးဆောင်ပစ္စည်းတွေကိုတော့အခွင့်တွင်းမြင့်ကောက်ခံထားတယ်လို့ပြည်တွင်းအခွင့်များဦးစီးဌာနမှာတာဝန်ရှိသူတူကပြောပါတယ်နိုင်ငံအတွက်မဖြစ်မနေလိုအပ်နေတဲ့ဥမာဆိုရင်ဒီနှစ်နိုးနဲ့နိုးစီနိုးစိမ့်တွေနိုးမှုန့်တွေကိုကင်းလွတ်ခွင့်ပြုလိုက်တယ်အဲ့လိုမျိုးဆိုရင်နိုင်ငံတော်အတွက်တကယ်တော့ပဲနိုးဆိုရင်လည်းမိမိကတော့ကင်းလွတ်ခွင့်ထဲမှာမပါဘူးဒီနှစ်ကင်းလွတ်ခွင့်ပေးလိုက်တယ်ပေးလိုက်တော့ဒါတွေအားတိုင်းပြည်အတွက်နိုင်ငံသားတွေအတွက်လိုအပ်နေတဲ့ဒီလိုမျိုးအခြေခံကျမရေလိုအပ်ချက်ဖြစ်တဲ့ကုန်စည်တွေကိုဈေးနှုန်းချွတ်ချွတ်တာတာနဲ့လုံဆွဲသွားနိုင်မှာလည်းဖြစ်ပါတယ်အဲနောက်တစ်ခုကတော့ဒီနိုင်ငံတော်အတွက်ကျမကြီးကိုအထိကိုက်စေမဲ့ secret လို့ဟာမျိုးကိုအခွန်တုံးတုံးမြင့်ထားတဲ့အတွက်ကြောင့်မလို့ secret တောက်သုံးမှုကိုရှော့ချနိုင်တဲ့ရည်ရွယ်ချက်နဲ့လည်းလုပ်တာလေးဖြစ်လို့သိရပါတယ်ပြည်ထောင်စုရဲ့အခွင့်အကားဥပဒေကို2014ခုနှစ်မှာစတင်အားပြဋ္ဌာန်းလိုက်တာဖြစ်ပြီးအခွင့်တာဝန်တွေဟာနှစ်စဉ်တစ်နှစ်နဲ့တစ်နှစ်ပြောင်းလဲသတ်မှတ်ချက်တွေရှိတဲ့အတွက်ပြည်ထောင်စုလက်တော်မှာတစ်နှစ်တစ်ကြိမ်ပြောင်းလဲပြဋ္ဌာန်းတာဖြစ်ပါတယ်အခုနှစ်အခွင့်အကားဥပဒေမှာအခန့်6ခန့်ပါဝင်ပြီးအဓိကအဖြစ်အခန့်9 6 9တွေဖြစ်တဲ့အထူးကုန်စည်ခွင့်၊ကုန်သွယ်လုပ်ငန်းခွင့်နဲ့ဝင်ငွေခွင့်တွေရဲ့အခွင့်အောက်ခံနှုန်းတွေမှာပြောင်းလဲသတ်မှတ်ချက်တွေရှိနေပါတယ်။အခုလိုအခွင့်နှုန်းထပ်ပြောင်းလဲသတ်မှတ်ချက်တွေကိုပြည်သူစည်းငိုင်းတွေနဲ့အခွင့်အထမ်းပြည်သူတွေသိရှိနိုင်ဖို့အတွက်မြန်မာနိုင်ငံလက်မှတ်ရပြည်သူစည်းငိုင်းအသင်းကဦးဆောင်ပြီး April 30ရက်နေ့ကရန်ကုန်မြို့အလုံးမြို့နယ်မှာရှိတဲ့ပြည်ထောင်စုစည်းငိုင်းစချုပ်ရုံမှာပြည်တွင်းခံများအုပ်စုဌာနကနေအဲ့ဒီဥပဒေနဲ့ပတ်သက်ပြီးရှင်းလင်းဆွေးနွေးခဲ့ပါတယ်နိုင်ငံတော်မှာကောက်ခံနေတဲ့အထူးကုန်စည်ကုန်တွေကိုဘယ်နှုန်းထားအနေနဲ့ကောက်ခံမလဲပြည်ထောင်စုနိုင်ငံတော်မှာတော့ကျွန်တော်ကောက်ခံမဲ့ဝင်ငွေကုန်တွေကိုဘယ်နှုန်းထားအနေနဲ့ကောက်ခံမလဲဆိုတာကိုကျွန်တော်တို့ကမလဲဆိုလို့ရှိလို့ရှင်ပြည်ထောင်စုလွှတ်တော်အနေနဲ့ပြဋ္ဌာန်းပြီးတော့နှစ်စဉ်တစ်တိုင်းပြဋ္ဌာန်းတဲ့ဒီအခွန်နှုန်းထားတွေကိုကျွန်တော်တို့ပြည်သူတွေသိရှိအောင်ကျွန်တော်တို့အသိသူအသိသားမကပဲနဲ့ပြည်သူတွေပါသိရှိအောင်ကျွန်တော်တို့ကဒါကိုကျွန်တော်တို့ပညာကိုကျွန်တော်ဖြန့်ဖြူးတဲ့အနေနဲ့ပြည်တွင်းခေါ်များဦးစီးဌာနကိုကျွန်တော်ဖိတ်ခေါ်ပြီးတော့ကျွန်တော်တို့ဒါဆောင်ရွက်ရခြင်းဖြစ်ပါတယ်ပြည်ထောင်စုရဲ့အခွန်ကဥပဒေတွေကဒီပင်မဥပဒေတွေမှာကျွန်တော်ဖော်ပြထားတဲ့ဥပဒေတွေကိုကောက်တဲ့အခါမှာအတိအကျကျွန်တော်အခွန်နှုံးသားတွေကနှစ်စဉ်နဲ့နှစ်စဉ်ပေါ့နော်တိုင်းပြည်ရဲ့စီးပွားအခြေအနေပေါ်မှာမူတည်ပြီးတော့ပြောင်းလဲပြီးတော့ဟလာတိုးတက်ပြီးတော့အခါမှာကောက်ခံဖို့အတွက်ဒီနှုံးသားတွေကိုနှစ်စဉ်နှစ်စဉ်ကြာထန်းခြင်းဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ဒါတင်ပြခြင်းပါတယ်လက်ရှိမြန်မာနိုင်ငံကပြည်သူတွေအနေနဲ့အခွင့်အကောက်ဥပဒေတွေကိုနားလေသိရှိနိုင်ဖို့အတွက်ပြည်တွင်းခွင့်များဦးစီးဌာနကအခွင့်ဆိုင်ရာဝန်ဆောင်မှုတွေအသိပညာပေးမှုတွေကိုလှုံ့ဆော်ပေးနေသလိုပြည်သူတွေအနေနဲ့လည်းအခွင့်အတာဝန်တွေကိုလေ့လာကြဖို့လိုအပ်တယ်လို့ဆိုပါတယ်ကျွန်မကစုစုတွေပါ